အော်ဒူဘာလာကိုရဲ့မှာကြာရောက်တဲ့သတင်းချက်လာပြနေမှာထားနိုင်ငံမဲဆောက်မြို့ကိုနီလန်မျိုးစုံနဲ့ရောက်ရှိနေကြတဲ့မြန်မာနိုင်ငံသားတွေဟာဝါချုပ်ပွဲတော်မှာတရားကုတူပြပါဝင်ဆင်နွှဲနေကြပါတယ်မောင်တူသတင်းပေးပို့ထားပါတယ်ရှင်။ ဟုတ်ကဲ့ပါမဲဆောက်မြို့ကဝါချုပ်ပွဲကိုရွှေပြောင်းမြန်မာလုံတမာမိသားစုတွေလည်းပါဝင်ဆင်နွှဲနေကြတာပါမှန်ပါတယ်မြန်မာတွေဟာဘယ်နေရာဘေးဒေသရောက်ကိုယ့်ရဲ့ဘာသာဒလိပြောင်းပွေးစရာလိုကြံပန်းပြီးပြောတယ်အနေထားကတော့အရင်တော့ဆိုထောင်ပေါင်းများစွာရှိအခုဟာတိတဲ့တိုင်းပဲအကျင့်ပြရဲတွေကလည်းနေရာနဲ့မှာမဲဆောက်မြို့ရဲ့နေရာနဲ့မှာတောင်းကျမ်းတဲ့ခါကြတော့တချို့ကလည်းစိတ်ဝင်လို့မ
lo chi de ai do ku do ya o yu be pinya o ya o ousa so la do tu lo be lao be yu wa de de tha de be lo be yao phi phi be lo chi de be phi phi di wa la kin lo tharin jo so de tha de la pi lo ku do pyu ja la အခုလိုပြပမှာဝါကျုပွဲတော်ကိုဆင်နွှဲနေကြခြင်းအချမ်းပဲအာနာသိန်းစစ်ကောင်စီရဲ့လက်အောက်မြမပြည်အတွင်းမလုံးမချုံနဲ့ဝါကျုကာလအခြေအနေကိုလည်းစိုးရိမ်ပူပန်နေကြတာပါ။အာဒီမြမပြည်မှာဆိုရင်တော့ဒုက္ခတွေပဲပွဲတော်လုပ်လို့အဆင်မပြေသူ့လူတွေလောက်ပဲလုပ်လို့ရမယ်။ဘာဖြစ်လို့ဆိုတော့တို့လွတ်လွတ်လပ်လပ်ဖြစ်ချင်းတစ်ခုတစ်ခုအကြောင်းပေါ်မယ်ဘယ်လိုလဲဆိုတော့ဘုံပေါက်တတ်တယ်ကြည့်တတ်တယ်ပေါ့နော်သူတို့စိတ်ထဲမှာမတွေ့မတွေ့သူလို့ဆွဲသွားရင်ဘယ်လိုလုပ်မလဲကြွယ်ဝဲရှင်ဝဲမလွတ်လပ်တော့ဘူးမြန်မာပြည်မှာဒုက္ခရောက်သွားပြီမြန်မာပြည်ဒီမှာမှသူတို့ရဲ့စီကံကိုလိုက်နိုင်လွတ်လပ်ပြီလေသူတို့စီကံကိုလိုက်သူတို့ပြောတာနားထောင်အားလုံးလွတ်လပ်ကြဒီမှာမဲဆောက်မြို့ပါဝင်တက်ခရိုင်အတွင်းမှာမြန်မာပြည်သား9သိန်းလောက်အလုတ်လုတ်ကင်နေကြပါတယ်။ထိုင်းတနိုင်ငံလုံးမှာဆိုရင်တော့မြန်မာ4သိန်းနီးပါးဝင်ရောက်အလုတ်လုတ်ကင်နေကြရင်းကအခုလိုသတင်းချုပ်ပွဲမှာပါဝင်ဆင်နွှဲနေကြတာပါခင်ဗျာ။ကျွန်တော်မောင်တူးပါ။